လူကြားတဲ့ရောက်ရင်ကောင်းကုန်နေရတဲ့ဘွားကနေရုပ်ရက်ရှင်နေပြီလားဒီဗီဒီယိုကိုအသုံးတစားကြည့်လိုက်ပါတကယ်တော့အချက်အကြောက်ဆိုတာဖြေဖြောက်လို့ရတဲ့အကျင့်တစ်ခုပါပဲဒီနေ့ကျွန်တော်ပြောပြသွားမယ်စင်ရှိစဉ်ကိုသာလုပ်ကြည့်ခမရဲ့ confidence level ကပြီးပြီးသားတိုးတက်လာပါလိမ့်မယ်ပထမဆုံးအချက်ကကြတော့လူတိုင်းကကိုယ့်ကအာရုံစိုက်နေကြတာခမကိုဘယ်လိုပါအာရုံစိုက်နေတာမဟုတ်ပါဘူးဒါကြောင့်ကိုယ့်ကိုပဲအာရုံစိုက်ပါ investment လုပ်ပါတည်တည်ငြိမ်ငြိမ်နဲ့နေပါဒုတိယအချက်ကကြတော့စကားပြောတဲ့အခါဖြစ်ဖြစ်လမ်းလျှောက်တဲ့အခါဖြစ်ဖြစ်လူတွေရဲ့မျက်လုံးကိုစိတ်ကြည့်ပါဒါကခမကိုတစ်ဖက်လူကယုံကြည်မှုရှိတဲ့လူလို့ရှင်းရှင်းထင်သွားစေလိုက်မယ်နံပါတ်3အချက်ကကြတော့ငါတော့ရှက်စရာကြီးငါပြောတာတွေကမှားသွားပြီလားလို့တွေးပြီးပူပန်နေပါတယ်ခမပဲအာရုံစိုက်ပါခမကိုခမပဲအားပေးစကားပြောပါခမရဲ့ကြီးစားပန်ဖြစ်ရမယ်နံပါတ်4အချက်ကကြတော့ရှက်ချင်းစင်ပေါ်တွေ့ရမလို့ပါဘူးစေဝင်ရင်ကျေးဇူးပါလို့ပြောတာမျိုးသိတဲ့တရားကိုလမ်းမေးတာမျိုးအဲ့ဒီလိုသေးသေးလေးတွေကလည်းစပြီးတော့လေ့ကျင့်ယူပါနံပါတ်5အချက်ကကြတော့ခန္ဓာကိုယ်အနေထားပြင်ပါပခုံးကိုဆန်းခေါင်းကိုမော့ထားပါခမရဲ့ခန္ဓာကိုယ်ပုံစံကယုံကြည်မှုရှိနေရင်ခမရဲ့စိတ်ကလေလိုယုံကြည်မှုတွေရှိလာလိမ့်မယ်နံပါတ်6အချက်ကကြတော့မေခွဲများမေးပါစကားပြောမှကြောက်နေလူတွေကိုမေခွဲတွေများမေးလိုက်ပါလူတွေကသူတို့အကြောင်းပြောရတာကိုကြိုက်ကြတယ်ခမကနားထောင်သူကောင်ဖြစ်နေရင်ခမက confidence ရှိတဲ့လူပဲနံပါတ်8ကကြာအလုံးကိုသိနေစရာမလိုပါဘူးမသိကြဘူးမသိဘူးလို့ရေးကြီးပြောလိုက်ဒါကမှတကယ် confidence ဆက်ပဲကွာနံပါတ်8ကကြာတော့အမှားများလောက်ပါအချက်ကွင်းမှာကိုမကြောက်ပါနဲ့အမှားဆိုတာသင်ခန်းစာပဲလက်ကြဖူးမှာပြန်ထားတတ်တာကွာဒါကြောင့်ခမရဲ့ချက်နေတဲ့အခက်အခဲလေးကိုတွေးပြီးရေးလိုက်သင့်ပါဒီဗီဒီယိုလေးကခမအတွက်ကြိုးတစုံတရာရှိရင် like follow subscribe လုပ်ထားဖို့မမေ့နဲ့အောင်အားလုံးပဲတာယာအေးချမ်းတဲ့နေ့လေးဖြစ်ပါစေ Thank you very much for watching my video နောက်နေ့မှာပြန်တွေ့ကြပါမယ်